ဩစတြေးလျရေတပ်ဟာ2019ခုနှစ်ရဲ့အကြီးမားဆုံးတက်ရွေ့ချထားမှုကိုစတင်ခဲ့ရာဝင်းဟင်းစစ်စင်ရေးဖြတ်သိမ်းမှုအသည့် HMAS ဟိုဘက်ကဦးဆောင်တဲ့တင်မောကိုစင်းပါတဲ့အုပ်စုဟာစက်တင်ဘာလ26ရက်နေ့ကစစ်တနီမြို့ကနေထွက်ခွာသွားခဲ့ပါတယ်။အဲဒီအထူးတာဝန်တင်မောအုပ်စုဟာအပြည်ပြည်ဆိုင်ရာရေချောင်းစစ်စင်ရေးအတွက်ဂျပန်ကိုတွားရောက်မှဖြစ်ပြီးစီးရေးလေ့ကျင့်မှုနဲ့ပြစ်ခတ်မှုလေ့ကျင့်ရေးတွေမှာပါဝင်မှဖြစ်ပါတယ်။အဲဒီရေချောင်းစစ်စင်ရေးလေ့ကျင့်မှုမှာအင်ဒိုနီးရှား၊ဂျပန်၊ကိုရီးယားနဲ့အမေရိကန်တို့လည်းပါဝင်မှဖြစ်ပါတယ်။ဒေသရင်းမှာဩစတြေးလျရဲ့ဂျိုးပန်းအာထုံမှုကိုတရုတ်ပြမှာပါ။ကျွန်တော်တို့ဟာဒေသရင်းမှာယုံကြည်စိတ်ချရတဲ့လုံခြုံရေးမိဖက်ဖြစ်တယ်ဆိုတာကိုတရုတ်ပြသသွားမှာပါ။ကျွန်တော်တို့စီကအရာရှိတွေနဲ့တင်မောသားတွေရဲ့စွမ်းရည်ကိုတိဆောက်သွားမှာဒါမကဘဲနဲ့ဒေသရင်းမိဖက်တွေရဲ့စွမ်းရည်ကိုလည်းတိဆောက်သွားမှာဖြစ်ပါတယ်လို့အထူးတာဝန်တပ်ဖွဲ့ရဲ့ရေတပ်ဒုတိယဗိုလ်မှူးကြီးအန်ဒရူးကွင်းကပြောကြားခဲ့ပါတယ်။အခုတက်ချထားမှုမှာဩစတြေးလျရေတပ်စစ်သည်အမှုတန်း1000နီးပါးပါဝင်မှာဖြစ်ပြီး3လကြာမြင့်မယ်လို့လည်းသိရပါတယ်။ဟိုဘတ်စစ်သည်မောဟာအေးချက်ဖြတ်သည်မောဖြစ်တာကြောင့်အေးချက်တိုက်ခိုက်ရေးစနစ်ဟာကမ္ဘာအဆင့်တိုက်ခိုက်ရေးစနစ်တစ်ခုဖြစ်တယ်လို့ဆိုပါတယ်။ကမ္ဘာပေါ်ကပုံမခင်မင်စံပြတဲ့သည်မောဖြတ်ဒုံးကျည်အားလုံးပြန်လည်ပြစ်ခတ်နိုင်စွမ်းရှိတဲ့တိုက်ခိုက်ရေးစနစ်ပါဝင်တယ်လို့လည်းဆိုပါတယ်။ဟိုဘတ်ဖြတ်သိမ်းမောတဲ့ဟာဒေတာရင်းပထမဆုံးဖြန့်ကျက်တဲ့သင်္ဘောဖြစ်လာရလို့သူကဆက်လက်ပြောကြားခဲ့ပါတယ်။